ခွေမထွက်တာနည်းနည်းကြာနေပြီဆိုတော့ကျွန်တော်ကိုကျွန်တော်ဒီသချင်းတွေဟာအရင်သချင်းတွေနဲ့စမ်းသစ်လားအရင်သချင်းတွေရဲ့ခြေရာကိုပဲဘယ်လိုနေရမှာလဲဆိုတော့ကျွန်တော်ကိုကျွန်တော်တော့မှဟိုမနိုင်ရှင်တတ်ဘူးဟိုဖြစ်နေပါတယ်ဒါပေမဲ့သေချာတာတော့ကျွန်တော်ပရိသတ်တွေစောင့်မျှော်နားဆင်ရတဲ့ခါမှာကျွန်တော်တင်ပြထားတဲ့တန်စင်စာသားအကြောင်းအရာတွေကဒါကျွန်တော်ရဲ့လက်ရှိဖြစ်နေတဲ့ခံစားချက်တွေလက်ရှိအတွေ့အခေါ်တွေလက်ရှိအမြင်တွေပဲလည်းဖြစ်ပါတယ်ပြီးတော့ဒါတောက်လျှောက်ကျွန်တော်နဲ့ဒီစိတ်ရောကိုယ်ရောထပ်တူကြခဲ့တဲ့ကျွန်တော်ရဲ့ပရိသတ်တွေနဲ့လည်းဒီတစ်ခွေမှာပါထပ်ပြီးတော့ဟိုဒီရင်ပတ်ချင်းနှီးအောင်မယ်လို့တော့ကျွန်တော်အနေနဲ့ယုံကြည်မျှော်လင့်ထားပါတယ်မူလကကျွန်တော်မှတ်ပါတယ်ကျွန်တော်ဒီဇင်ဘာကိုကျွန်တော်ရွေးခဲ့တာပါအဲဒါမဲ့ဒီဇင်ဘာလဒုံးကကျွန်တော်ဒီဇင်ဘာနိုဝင်ဘာဒီဇင်ဘာဇန်နဝါရီ3လက Samsung 2ကျွန်တော်လက်ခံပြီးတော့မြန်မာတနိုင်ငံလုံးပတ်ပြီးတော့တချင်းဆိုဖြစ်လိုက်တာရဲပြီးတော့ကြာတော့ဒီလဲမောင်းစကားဆိုတဲ့ဇက်ကားကိုလက်ခံရိုက်ကူးဖြစ်လိုက်တာရဲအဲ့နှစ်ချောင်းချောင်းကျွန်တော်တချင်းကအချိန်မီမပြီးစီးနိုင်ခဲ့ပါဘူးအဲ့ဒါကြောင့်ကျွန်တော်အခု April လကိုရွှေ့လိုက်တာပါဧပြီလ၁ရက်နေ့ဒါမှမဟုတ်မတ်လ31ရက်နေ့အဲ့နှစ်ရက်ဘောနော်အဲ့ဒါစနေနဲ့တနင်္ဂနွေ၁ရက်ရက်မှာထွက်မယ်လို့ကျွန်တော်ယာထားပါတယ်ခွေထွက်ခံနေကြရင်လည်းကျွန်တော်အားလုံးကိုပြန်ပြီးတော့ဖိတ်ပါအောင်မယ်ကျွန်တော်စာနေစင်းနေနဲ့တွေ့ဖို့မတ်လ25ရက်နေ့ကိုရွေးချယ်ထားပါတယ်အဲ့ကြရင်လည်းအားလုံးဖိတ်ဆောင်ရနေတကွဖိတ်ပါအောင်အားလုံးကြွားခဲ့ပြီပါဟုတ်ကဲ့ဒီချိန်မှာဂီတသမားတွေအားလုံးပေါ့လေဒါဟိုဘယ်မျူးစစ်ရော့ခ်ဟစ်ဟော့မြန်မာသံအစားရှိတဲ့ဖြင့်ဘာမှဟိုခွဲခြားပြီးပြောစရာမလိုဘဲနဲ့အားလုံးတညီတညွတ်ထဲနဲ့ဒီပြဿနာကြီးတစ်ရက်ကိုရင်ဆိုင်နေရတယ်လို့ကျွန်တော်မြင်ပါတယ်အဲ့ဒါကတော့ဟိုအရင်တော့ဆိုရင်ဒီဟိုဓာတ်ပြားကြီးတွေကနေကက်ဆက်ခွေဖြစ်လာတယ်ကက်ဆက်ခွေကနေနောက်ပိုင်းကျတော့ကျွန်တော်တို့ခေတ်ကျတော့ CD ရောင်းပါတယ်ဆိုင်းဆိုင်းဟုတ်ခေါ်ဒီနောက်ပိုင်းမှာဆိုရင်ကက်ဆက်ခွေဆိုတာမထုတ်တော့ CD ပဲထုတ်တာဘာလို့လဲဆိုတော့ကျွန်တော်ပရိသတ်တွေအိမ်မှာသူတို့လက်ထဲမှာ CD player ပဲရှိတာဗျကက်ဆက် player ဆိုတာမရှိတော့ရန်ကုန်မြို့မှာရှိတဲ့ကားတွေကြိုက်တဲ့ကားပေါ်တက်ကြည့်ကက်ဆက်ခွေဆက်ဆိုတာမရှိဘူးကျွန်တော်တို့အဲ့တော့ CD ပရိသတ်တွေမှာ CD ရှိ player ရှိတယ်ကျွန်တော် CD နဲ့ရောင်းတယ်အခုဒီအချိန်မှာ2018ခုနှစ်မှာကျွန်တော်တို့ပြည်သက်တွေမှာအိမ်မှာ CD player ရောရှိပါသေးရဲ့လားအားလုံးကဟို online ပေါ်မှာတယ်လီဖုန်းထဲကနေ app နဲ့ဖုန်းနဲ့နှကြက်နဲ့ join ပြီးနားထောင်မယ်ဖုန်းနဲ့ bluetooth နဲ့ join ပြီးတော့နားထောင်မယ်အဲဒီအချိန်မှာကျွန်တော်တို့က CD ကိုထုတ်နေရတာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ online ပေါ်မှာတက်ရောင်းဖို့အခြေအနေမပေးသေးပါဘူးဒီ online ပေါ် app တွေမှာရောင်းမယ်ဆိုရင်လည်းကျွန်တော်တို့ပရိသတ်တွေဟာပတ်စံကိုဘယ်လိုပုံစံနဲ့ပေးချေမှာလဲဆိုတော့ဒီဟိုငွေပေးချေမှုပုံစံတွေကျွန်တော်ပရိသတ်ចောင်းသားတွေသူတို့လက်ထဲမှာ credit card ရောက်တိုင်းရှိပါရဲ့လား ATM card ရှိပါရဲ့လားဒီလိုမျိုးဟာတွေအားလုံးရှိနေသေးတဲ့အတွက်ကျွန်တော်အခုဒီ GFET အခွေဆိုရင်လောလောဆယ်မှာကျွန်တော်တို့ CD နဲ့ပဲထုတ်ရတာဖြစ်ပါတယ်ဆိုတော့ GFET ရဲ့ပရိသတ်က GFET ကိုချစ်လို့ CD လာဝယ်တာသူ့အိမ်မှာ CD ဖွင့်ဆက်ရှိမရှိကျွန်တော်မသိဘူးဆိုတော့တချင်းနားထောင်ခြင်းလို့ဆိုတာတည်းကဒါမြစ်တာနဲ့တသက်ကိုလာအားပေးတာဖြစ်တဲ့အတွက်စနေပြိသက်ကစနေကိုလာအားပေးတယ်ခွေလာဝယ်နှစ်ရက်နေကြရင် GFET အခွေထွက်မယ် GFET ပြိသက်ကလာဝယ်မယ် April တစ်ရက်နေမှာဆက်ဆိုင်အခွေထွက်မယ်ဆက်ဆိုင်ပြိသက်ကလာပြီးတော့ကျွန်တော်ဝယ်မယ်အရင်တော့ကျွန်တော်အခွေတွေသိန်းချီရောင်းခဲ့ရတာအခု9000ရောင်းရမလားမမှန်တတ်ဘူး1000ရောင်းရမလားကျွန်တော်တို့မမှန်တတ်ပါဘူးဒါပေမဲ့တစ်ခွေပဲရောင်းရရောင်းရောင်းရနှစ်ခွေပဲရောင်းရရောင်းရလာဝယ်တဲ့ပရိသတ်ဟာဒါမြစ်တာနဲ့လာဝယ်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒါဟိုရင်ထဲကဘလို့ကျေးဇူးတင်ရမှန်းတော့မသိဘူးဒီစကားပဲပြောရမှာပဲဖြစ်ပါတယ်